လဲစင်သေးဖြစ်ပြီ ဟုတ်ပြီညီမကျုံးပါ ကျွန်တော်တောက်ဖွင့်ပေးလိုက်မယ် အေး မြန်မြန်ဝင်လိုက် ဟုတ်ကဲ့အားလုံးစင်းနေမလားစင်းနေမယ် မိုးတိတ်တဲ့အထိငါတို့စောင့်ရင်ကောင်းမယ် မိုးရွာနေဘယ်သူမှပြန်မထွက်ဘူးပို့ပြီးလုံကြုံတာပေါ့ သူပြောတာမှန်တယ်အဆင်ပြေရလား ပြောနေတာတစ်မျိုးဖြစ်သွားလို့ထားလိုက်ပါတွားရအောင် ဒီနေရလားနည်းနည်းအေးမယ်နော် ညီမကတညာလုံးအလုပ်လုပ်ထားတာစားတော့ပြီးရင်တန်းအိတ်လိုက်တော့ ဟုတ်ကဲ့အကိုလင်းပြန်လာပြီ ဘာလဲလဲ တကောင်စရင်ကောက်တဲ့လူတွေကအခုကျွန်တော်ညီမရွာမှာ ဒါဆိုဒီကိုလာတော့မှာပေါ့ သူတို့ကတကယ်တကောင်စရင်ကောက်တာမဟုတ်ဘူးအိမ်ကြီးကိုရှာဖွေရေးလုပ်နေတာကြက်ချံနွားကြက်နေတဲ့တောင်ရှာကြတယ်လီယူတကောင်စရင်သမားတယောက်ကပြောတယ်အစိုးရခရီးယန်တွေကိုစစ်ဆေးဖို့အတုံးချနေတာတဲ့ ဒါဆိုညီမကျုံငါတို့ဟွက်ထားရမှာပေါ့ အမေတေချာလေးကြည့်ပါဦးဘယ်နေရာမှာတောက်ဝတ်မှာလဲ အကျန်တစ်ခုတော့ရတယ် အပြင်မှာအရင်အေးရနော်အဆင်ပြေပါမလား စင်ပြေမှာပါထောင်ထက်တော့အများကြီးတာတယ် စီစီပီလိုက်ဖန်တာခိုင်းရပြီဆိုရင်ပြေးဖို့နေရာမရှိတော့ဘူး အဲ့ဒါငါ့ကိုပေး ဟေးသူတို့ကလာနေပြီအသင်းတော်ကညီမကိုအရေးတကြီးမလုပ်ဘူးဆိုရင်ဘဲမှမသွားနဲ့ဒီမှာပဲတရက်နှစ်ရက်လောက်ပုံနေ အဲ့ဒါတော့မဖြစ်ဘူးယုံကြည်သူတစ်တွေကရေလောင်းပေးဖို့လိုတယ်ကျမကသူတို့နဲ့စီးဝဲပွဲတွေလုပ်ရမယ်မိုးမလင်းခင်မှာထွက်သွားပြီးတော့မှောင်တော့မှပြန်လာရမှာပဲ ဟုတ်ပါပြီ ဟ
စင်းနေသောငကားကြီးသည်ဖျားသခင်ကိုညှဉ်းပန်းနှိပ်စက်ပြီးသူသည်ဖျားသခင်၏ရန်သူဖြစ်၏တို့ဖြစ်၍ဤပြည်၌ဖျားသခင်ကိုယုံကြည်သူများသည်အဆက်ကွဲခြင်းနှင့်ဖိနှိပ်ခြင်းတို့ကိုဤသို့ခံကြရပြီယင်းသည်ဖျားသခင်ကိုဆန့်ကျင်သောပြည်တွင်စတင်သောကြောင့်ဖျားသခင်၏အမှုအလုံးသည်ကြီးမားသောအတားအဆီးများကိုရင်ဆိုင်ရပြီဖျားသခင်၏နှုတ်ကပတ်တော်များစွာပြီးမြောက်ခြင်းသည်အချိန်ကြာလေသည်ဤအကြောင်းကြောင့်ဖျားနှုတ်ကပတ်တော်၏အကျိုးဆက်အဖြစ်လူတို့သည်စစ်ဆေးခံရကာယင်းသည်ဒုက္ခဆင်းရဲ၏အစိတ်ပိုင်းလည်းဖြစ်ပေသည်စင်းနေသောငကားကြီး၏ပြည်တွင်သူ၏အမှုကိုဆောင်ရွက်ရန်ဖျားသခင်အတွက်အလွန်တရာခဲယဉ်လေသည်သို့သောဖျားသည်သူ၏ဉာဏ်ပညာနှင့်အံ့ဖွယ်လှုပ်ဆောင်ချက်များကိုထင်ရှားစေလျက်ပြီးလျင်ဤလူစုကိုဆုံလင်စေရန်ဤခွင့်ရေးကိုတုံးပြရင်သူ၏အမှုအဆင့်တစ်ခုကိုဖျားလှုပ်ဆောင်သည်မှာဤခက်ခဲမှတစ်ဆင့်ဖြစ်သည်လူသားကိုငါ၏လုံးဝသိမ့်ပိုက်ခြင်းတတ်သိခံချက်ကဲ့သို့စာရန်ကိုငါ၏အောင်နိုင်ခြင်းနှင့်ဆိုင်သောတတ်သိခံချက်သည်လူသား၏သစ္စာဆောင်သိမှုနှင့်နာခံမှုအတွင်းတွင်တည်ရှိသည်ကိုသင်သိသင်သည်ငါ၌သင်ယုံကြည်ခြင်းနှင့်ဆိုင်သောတာဝန်မှာငါအဖို့တတ်သိခံရန်ငါကိုသာလျှင်သစ္စာဆောင်သိရန်နှင့်အဆုံးတိုင်အောင်နာခံရန်ဖြစ်သည်ဆောင်းမောင်ခဏနာပြီအသက်ဝအောင်ရှူမှဖြစ်မယ် တမိုင်လောက်ပဲစားရသေးတယ်နားကျင်နေပြီလား အမလည်းအမနဲ့တော့မရှင်းနဲ့လေအမအေးဆက်နေတဲ့ကောက်ရိုးပုံနဲ့တောင်တစ်ပတ်လောက်အိတ်လာတာကျမသာဆိုဘလို့မှမနေနိုင်ဘူး ညီမကခန္ဓာကိုယ်အရန်ကျူးဆိုင်တာ哦တကယ်ဒုက္ခတွေမခံရဘူးသေးဘူးဒုက္ခမခံပဲကိုယ်တော်ဝင်ဘယ်လိုလုပ်ကြည့်အောင်လုပ်နိုင်မလဲညီမရင်တော့ပါ ရွာသူရွာသားများနားထောင်ကြပါရွာသူရွာသားများနားထောင်ကြပါအစိုးရအားကြေညာချက်ထုတ်ထားပါတယ်ကျွန်တော်ဟုတ်ကဲ့သွားမလို့ပါဇိန်တယောက်ကတရားမဝင်ဟောပြောတာမျိုးစီဝေးပွဲတွေလုပ်တာမျိုးကိုတွေ့တယ်ဆိုရင်ကျေးရွာကော်မတီကိုချက်ချင်းသတင်းပို့ပေးရပါမယ်ကျေးရွာကော်မတီကိုချက်ချင်းသတင်းပို့ပေးကြပါ အကိုလီရှင့်ရှင့်မနေတဲ့မစ္စစ်ချန်ခရီးရန်တယောက်ဆိုအဲ့ဒါကိုသိလားခုတလောသူ့အိမ်ကိုလူစိမ်းနေလာကြတယ်မဟုတ်လားဟမ် ဘသူပဲလာငါနဲ့မဆိုင်ဘူး အစိုးရကကြေညာထားလို့ပါခရီးရန်နေအကြောင်းသတင်းပေးရင်စုငွေရမှာအသင်းတော်ခေါင်းဆောင်ရဲ့သတင်းဆိုရင်ရွာ9000ရမယ်ရွာ9000နော် သူတို့ကဘာဒုက္ခမှပေးတာမဟုတ်ဘူးငါတို့ကသတင်းပေးလို့ထောင်ကြကုန်ရင်သူတို့မိသားစုတွေပျက်စီးကုန်မယ်အဲ့ဒါဆိုငါတို့ကဒုက္ခပေးတာဖြစ်သွားမှာဝိဆိုတာလဲတယ်နော် ခမရ CCP ဟာမွေးထားတဲ့ခွေးဖြစ်သွားပြီလားအဲ့ဒီပတ်စံတွေနဲ့လက်ညစ်ပတ်ခံမဲ့အစားဝက်စာကျွေးတာမှပိုကောင်းအောင်မယ်ဟုတ်ပါ တော်စမ်းပါယူလို့ရတဲ့ငွေတွေရှိတာ哦ရှင်တို့တွေကပြောရခက်တာ ဟ
နောက်ဆုံးသောကာလ၏ခရစ်တော်သည်အသက်ယူဆောင်လာပြီးအတွန်းချေစွာတည်တဲ့ငါထာဝရတည်ရှိသောတမန်တရား၏လမ်းခီးကိုယူဆောင်လာ၏ဤတမန်တရားသည်လူသားကအသက်ရရှိသည့်လမ်းကြောင်းဖြစ်ပြီးလူသားကဖျားကိုသိမိဖျားလက်ခံမိတခုတည်းသောလမ်းကြောင်းဖြစ်၏နောက်ဆုံးသောကာလ၏ခရစ်တော်ပေးသည့်အသက်၏လမ်းခီးကိုသင်မရှာဖွေပါကသင်သည်ယေရှု၏လက်ခံမှုကိုမြည်သည့်အခါမျှရမည်မဟုတ်သလိုကောင်းကင်နိုင်ငံတော်၏တကားကိုဝင်ရန်မြည်သည့်အခါမျှအရေးချင်းမိမည်မဟုတ်ပေဆက်ခောက်လိုက် ရဲတွေရောက်နေ လာပြီ မကြောက်ကြနဲ့ နောက်ဘက်ကကုန်းမှာမြေတိုင်းရှိတယ် လာပြီလာပြီ ဖဲစမ်း ဖဲစမ်း ဘာလုပ်ကြရ ဖဲ လဲ စမ်းပါတရားမဝင်စီးဝေးပွဲလုပ်နေတဲ့သတင်းရလို့ ဘာစည်းဝေးပွဲလဲ တအိမ်လုံးရှာစမ်းဘူးမှမရှိဘူးဆရာ ဘူးမှမရှိဘူး တီတီလေးနော် ဟုတ်ပါ ဘာဖြစ်လို့လဲ ခါနာပြန်ပြီလားအမဆေးရုံသွားလိုက်တာကောင်းမယ် ရပါတယ်အဲ့လောက်မဆိုးပါဘူးဆေးပလတ်စတာကတ်လိုက်ရင်ရပြီ ခါနာရဲဆိုရင်ပိုပြီးနားဖို့လိုတယ်နော် ဟုတ်တယ် ကိုတောင်ဝင်တော့အနောက်ရှက်အဖြစ်မခံနိုင်ဘူးလေအားလုံးအဆင်ပြေကြလား ပြေးပါတယ် ရဲတွေသွားကုန်ပြီဒါမဲ့ CCTV သတင်းပေးတွေကရစ်တီလုံနေအောင်မယ်မှောင်ထဲထိစောင်းလိုက်တာကောင်းတယ်ပို့ပြီးပေးခင်းတာပေါ့ ဟုတ်ပြီ အချိန်နေသွားကြည့်အောင်မယ် သတိထားအောင်နော်ထိုင်ကြပါဦး စီးဝေးပွဲလောက်တိုင်းထောင်ထဲရောက်မှာကိုပဲစိုးရိမ်နေရတယ်ဒါတွေဘယ်တော့မှအဆုံးသတ်မှာလဲ ကျမတို့ယုံကြည်ခြင်းမှာစမ်းသပ်မှုတွေဒုက္ခတွေကြုံရတယ်ဆိုတာဖခင်ကသင်ခန်းစာယူခွင့်ပေးနေတာပါ သင်ခန်းစာ ကျမတို့ကဘာကိုသင်ခန်းစာယူရမှာလဲ ဟုတ်တယ် CCP ကကျမတို့နှိတ်ကွတာဖမ်းဆီးတာမလုပ်ဘူးဆိုရင်စားတဲ့နယ်ဆိုးမျက်နှာကိုကျမတို့မြင်နိုင်မှာမလားကဘာကြီးကဘာလို့ဆိုးရုပ်လုံးတာလဲဆိုတာနားလည်လာပါမလား နားလည်မှာမဟုတ် ကျမတို့ကစားရန်လှည့်စားတာကိုမမြင်နိုင်ဘူးဆိုရင်မယုံကြည်သူတွေခံရတယ်လို့ CCP လှည့်စားတာကိုခံရလိမ့်မယ် CCP ကိုချီးမွမ်းမိလိမ့်မယ်အဲ့ဒါဆိုစားရန်ကိုကြောက်ခိုင်းပြီးဖះကိုနာခံမှုဆိုတာဘယ်လိုလုပ်ဖြစ်နိုင်မလဲ အမပြောတာလုံးဝမှန်တယ် ဟုတ်တယ် CCP ရဲ့ဖန်ဆီးနှိပ်စက်တာတွေကိုခံရတဲ့အတွက် CCP ဟာဘယ်လိုရုပ်မှရက်ဆက်တယ်စာရန်နဲ့ဆိုးပဲဖြစ်တယ်ဆိုတာကျမတို့မြင်ခွင့်ရကြတယ်ဖျားသခင်ကသာကျမတို့ကိုကယ်တင်နိုင်တယ်ပြီးတော့ခရစ်တော်ကသာတမန်တရားလမ်းခီးနဲ့အသက်ဖြစ်တယ်ဆိုတာကိုမြင်ခွင့်ရကြတယ်အဲ့နောက်ကျမတို့ကဖျားကိုနာခံမှုယုံကြည်ခြင်းရပြီးဘဝမှာလမ်းမှန်ကိုရှောက်မိကြတယ်အဲ့ဒါကဖျားသခင်ပေးရဲ့ကောင်းကြီးမဟုတ်ဘူးလား ဟုတ်တာ ဒါ ပေါ့ ပေါ့ ဒီလိုဖိနှိပ်မှုတွေထဲမှာကျမတို့ကအတူဆူဝေးပြီးကိုယ့်တာဝန်ကိုလုပ်နေကြတော့မယ်သူတို့ကလိုက်ဖမ်းလို့ကျမတို့တွေအမြဲတမ်းအန္တရာယ်ရှိနေတယ်ဒါပေမဲ့ဖျားသခင်ကကာကွယ်ပေးပါတယ်ကျမတို့ကိုသူ့နှုတ်ကပတ်တော်တွေနဲ့လမ်းပြတာကြောင့်ကျမတို့ယုံကြည်ခြင်းကပိုပြီးအားကောင်းလာတယ်ဒီလိုစမ်းသပ်မှုတွေဒုက္ခတွေကကျမတို့စိတ်ကိုမာကျောစေတယ်ဒုက္ခခံမှုစိတ်ကြံ့ခိုင်မှုပေးတယ်ဖျားကဘလောက်ချစ်ခင်မွယ်ကောင်းမှကျမတို့မြင်ပြီးနောက်ဆုံးမှာဖျားအတွက်သက်သေခံနိုင်လာကြတယ်လေအဲ့ဒီလိုနဲ့တီးပွင့်သမျှအကျိုးခံစားရတယ်လေ ဟုတ်တယ် ဟုတ်တယ် ဒ
ရာရာတိုင်းကဘေးကင်းပြီးစိမ်မဲဆိုရင်ဖះရဲ့ကောင်းကြီးတွေကိုကျမတို့ရနိုင်မှာမလား မရနိုင်ဘူး ကျန်းစာမှာပြောတယ်လေလူမိုက်တို့၏ချမ်းသာကြွယ်ဝမှုသည်ပျက်စီးခြင်းသို့ရောက်တဲ့၏အရင်ကကျမတို့လူဘဝစိန်ခံစရာတွေနဲ့ရှင်သန်ကြတယ်ဖះကျေးဇူးတော်နဲ့ကောင်းကြီးတွေကိုခံစားတယ်ဒါပေမဲ့အဆုံးသတ်မှာဘာမှမရခဲ့ကြဘူးခုဆိုကျမတို့ကဖះရဲ့နောက်ဆုံးသောကာလအမှုတော်ကိုတွေ့ကြုံနေရတယ်ကျမတို့ဖြတ်တန်းရမယ့်စံသတ်မှုတွေအများကြီးကိုဖះအစီအစဉ်နေတယ်တချို့တမန်တရားတွေကိုကျမတို့နားလည်လာပြီကျမတို့အားလုံးတစ်ခုခုရလိုက်ပြီဖះကကျမတို့အမှန်တကယ်ချစ်ခင်တာပါ ဟုတ်တယ်ဒီစမ်းသပ်မှုတွေဒုက္ခတွေကတဆင့်ဖះကကျမတို့ကိုတန့်စင်ဆုံးလင်းစေတာပါကိုတော့အမှုတော်ကလက်တွေ့ကြလွန်နေ ဖျားသခင်ကျေးဇူးပါပဲ ဘုရားသခင်သည်ဤလူစုတွင်မြည်သည့်အမှုပြင်းမြောက်စေမည်ကိုသင်တို့တွေ့မြင်ပြီးကြပြီလောဘုရားကိုပို့အားထားပြီးသူနဲ့အတူလှုပ်ဆောင်ကြည့်ပါကိုတော့လမ်းပြမှုကိုမြင်ကြရလိမ့်မယ် ဖျားသခင်ကျေးဇူးပါပဲဒီလိုချင်းတွေကိုကြုံရတာတိတ်ကောင်းတာပေါ့ စားလို့ရပြီနော် ဟုတ်ကဲ့ စင်ပြေလားခါပူပူပြီးနားလာတယ် ညီမဆေးရုံသွားတင်ပြီဖြည်းဖြည်းသွား ကစစ်ရိုး4နဲ့5ကြားအယိုးနုလွာငေါထွက်နေတာပါခြေနေတိတ်မကောင်း စိုးရင်ရလားဆရာ စိုးရင်ရတာပေါ့ချက်ချင်းကုမှဖြစ်မယ်ပုံမှန်အတိုင်းစကုပြီးအခြေအနေစောင့်ကြည့်ရမယ်မာတဲ့အိပ်ရပေါ်မှာအိပ်ပါအလေးပင်မတာမလုံးနဲ့ပင်မန်းတာတွေမလုံးနဲ့အေးတဲ့ဆွဆွတ်တဲ့နေရာတွေကိုရှောင်ပါခြေနေပူဆိုးလာလို့အာယုံကြောတွေပေါ်ဖိမိပြီဆိုရင်ခင်ဗျာအကြောတည်သွားနိုင်တယ် တခြားနည်းလမ်းတွေရှိသေးတယ်လို့ပြောတယ်လေအမောဘာနဲ့တမီးရေအမောနဲ့တိတ်တော့တိတ်တိတ်စမ်းသပ်မှုများကိုကြုံရစဉ်တွင်လူတို့အနေဖြင့်အားနည်းခြင်းသို့မဟုတ်ယင်းတို့အထဲတွင်အပြတ်သဘောရှိတတ်ခြင်းသို့မဟုတ်ဘုရားသခင်၏အလိုတော်သို့မဟုတ်၎င်းတို့၏လက်တွေ့လှုပ်ဆောင်ခြင်းလမ်းကြောင်းပေါ်ရှင်းလင်းမှုကင်းမဲ့ခြင်းမှာပုံမှန်ဖြစ်ပါသည်သို့တော်မည်သည့်ကိစ္စ၌မဆိုသင်သည်ယောဘကဲ့သို့ပင်ဘုရားသခင်၏အမှုထဲတွင်ယုံကြည်ခြင်းရှိရမည်ဖြစ်ပြီးဖျားသခင်ကိုမငင်းပယ်ရပေယောဘသည်ခွန်အားနည်းပြီးသူ၏မွေးဖွားသည့်နေ့ရက်ကိုကြိမ်ဆဲခဲ့တော်လဲလူဘဝထဲတွင်ရှိကြကုန်သောအရာခတ်သိမ်းအလုံးကိုယေဟောဝါအနှင်းထားကြောင်းနှင့်ယေဟောဝါသည်ယင်းတို့အလုံးကိုနှုတ်ယူမည်အရှင်လဲဖြစ်ကြောင်းသူမငင်းခဲ့ပါမည်တို့ပင်စမ်းသပ်ခံခဲ့ရစေရမူဤယုံကြည်ချက်ကိုသူဆုပ်ကိုင်ခဲ့သည်တင်ဤအတွေ့အကြုံတွေတွင်ဘုရားသခင်နှုတ်ကပတ်တော်များအဖြစ်မြည်သည့်စစ်ဆေးခြင်းကိုမဆိုတင်ကြုံရပါစေလူသားမျိုးနွယ်အားဘုရားတောင်းဆိုသည့်အနှစ်ချုပ်မှာသူ့ပေါ်၎င်းတို့၏ယုံကြည်ခြင်းနှင့်ချစ်ချင်းပင်ဖြစ်သည်ဤနည်းတိုင်းအမှုပြုခြင်းအဖြစ်သူဆောင်လင်းစေသောအရာမှာလူတို့၏ယုံကြည်ခြင်းချစ်ချင်းနှင့်ပြင်းပြသောဆန္ဒများဖြစ်သည်ဘုရားသခင်သည်လူတို့ပေါ်ဆောင်လင်းစေခြင်းအမှုကိုပြုပြီးယင်းကို၎င်းတို့မမြင်တွေ့နိုင်သတိမပြုနိုင်မီထိုကဲ့သို့သောအခြေအနေများအောက်တွင်သင်၏ယုံကြည်ခြင်းလိုအပ်သည်တစုံတရာကိုပဂတိမျက်စိဖြင့်မမြင်နိုင်သည့်အခါလူတို့၏ယုံကြည်ခြင်းလိုအပ်ပြီး
တင်ဤကိုယ်ပိုင်ယူဆများကိုတင်လက်မလွတ်နိုင်သည့်အခါတင်ဤယုံကြည်ခြင်းလိုအပ်သည်တင်သည်ဖျားသခင်၏အမှုနှင့်ပတ်သက်၍ရှင်းလင်းမှုမရှိသည့်အခါတင်အားတောင်းဆိုသောအရာမှာယုံကြည်ခြင်းရှိရန်နှင့်ခိုင်ခံ့သောယက်တီချက်ရှိပြီးတက်တည်ယက်တီရန်ဖြစ်သည်ယောဘဤအဆင့်သို့ရောက်သည့်အခါဖျားသခင်သည်သူ့ထံ၌ပေါ်လာခဲ့ပြီးသူ့ကိုစကားပြောခဲ့သည်တနည်းအားဖြင့်တင်ဤယုံကြည်ခြင်းအတွင်း၌သာဖျားသခင်ကိုတင်မြင်တွေ့နိုင်မည်ဖြစ်ပြီးတင်၌ယုံကြည်ခြင်းရှိသည့်အခါဖျားသခင်သည်တင့်ကိုဆုံးလင်းစေမည်ဖြစ်သည်ယုံကြည်ခြင်းမရှိလျင်သူကဤအရာကိုလုပ်မပေးနိုင်ပါအမလူကျမအမပြန်ရောက်ပြီလား အထဲမှာလေ ဆရာဝန်ကဘာပြောလဲ ဆရာဝန်ကတော့ အမ ကျန်းယူ တက်တာလား တော်တော်သက်သာပါတယ် ဆေးပလတ်စတာကိုကတ်ထားလား ဟင် အမဆရာဝန်ပြောတာတွေကိုဘယ်လိုထင်လဲယင် အရှင်ကတော့ဒီကိစ္စကိုစိုးရင်စရာလို့ထင်ကိုမထင်ခဲ့ဘူးလူပြောများတဲ့ဆေးတစ်ခုခုတောက်ပြီးတရက်နှစ်ရက်လောက်နားလိုက်မယ်ပေါ့ငါဖျားအတွက်အသုံးခံနေတာဆိုတော့ကိုတော့အကာအကွယ်ပြီးလိမ့်မယ်ပဲထင်တာအဲ့လောက်စိုးရင်စရာဖြစ်မယ်လို့မထင်မိဘူးဆရာဝန်ပြောတာတွေကိုနည်းနည်းတော့လန့်သွားတယ်တကယ်လို့ငါကြောတည်သွားရင်ဘယ်လိုလုပ်မလဲကိုတောင်ဝင်ဘယ်လိုလုပ်မလဲပေါ့ပြီးခဲ့တဲ့2ရက်လုံးဖျားစီဆူတောင်းနေတာငါ့ကိုကာကွယ်ပေးဖို့ကုသပေးဖို့ပေါ့ဖျားနှုတ်ကပတ်တော်တွေလည်းဖတ်မိတယ်ခုတော့ကိုတော့အလိုကိုနားလဲပါပြီဖျားကငါ့ကိုစမ်းသပ်နေတာပဲငါယုံကြည်ကိုင်းဆိုင်မှုကိုဆုံးလင်းအောင်လုပ်ပေးနေတာ ဘုရားသခင်ကျေးဇူးပဲပေါ့ကျမလုပ်ပေးမယ် ယောဘဆိုရင်စမ်းသပ်မှုတွေကြုံတဲ့အချိန်မှာသူ့စည်းစိမ်ဥစ္စာတွေဆုံးရှုံးတယ်ဒီကိုယ်လုံးအနာတွေပေါက်တာလေအဲ့ဒီလောက်ဒုက္ခရောက်ပြီမဲ့သူကလုံးဝမငြင်းညူခဲ့ဘူးဖခင်ရဲ့နာမကိုပဲချီးမွမ်းခဲ့တာအဲ့ဒါမျိုးကတက်တည်ခံချက်စစ်စစ်ပဲငါကဖခင်အတွက်ကိုကိုအသုံးခံပြီး CCP ရဲ့နှိတ်ကွတာကိုခံခဲ့ရတယ်အဲ့ဒီအချိန်မှာဖခင်ကပဲလမ်းပြပေးခဲ့တာအခုဝေဒနာလေးကဘာမှမဟုတ်ပါဘူးငါအနေနဲ့ဖခင်အတွက်ပဲတက်တည်ရက်တည်တင်တယ် အမယုံကြည်ခြင်းအားကောင်းတာပါအမတို့လေးစားတယ်ကျမကြတော့ဆန်းသက်စစ်ဆေးရတွေကိုဘာလို့မကြုံရတာလဲဝိညာဉ်ရှိချက်မှုနည်းလုံးလို့လား ဘယ်အချိန်မှဘာဖြစ်မှဆိုတာဖေကအဆုံးဖြတ်တာလေကိုတော့အမှန်တကယ်ယုံကြည်တယ်ဆိုရင်မကြခင်စမ်းသက်လိမ့်မယ်ဖေကဒိုးတွေစုံလင်စေဖို့ယောဂတွေကိုတုံးချတာဒါဖေရဲ့ချစ်ချင်းပဲ ဟုတ်တယ်ဖခင်သခင်ယေရှုပါ ဖေကကျေးဇူးတော်ပေါ့ အမခါ့ကိုပလတ်စတာကတ်ရအောင် ဟေးရှင်နည်းနည်းကြာလေးပို့ပြီးအနားယူလိုက်ရင်ကောင်းမယ်နော်နေကောင်းတော့ရင်အလုပ်ပို့လုံးနိုင်တာပေါ့ ဟုတ်တယ် တရက်နေ့ရနားလဲဘာမှထူးသွားမှာမဟုတ်ဘူးလေစီဝေးပွဲတွေမှာလေးပင်မတာတွေပါတွေရှိတာမှမဟုတ်တာပုံမှန်ပဲကုန်နေတယ်အချိန်တိုင်တက်တာသွားမှာပဲဒီဒုက္ခလေးလောက်နဲ့ကိုယ့်တောင်ဝင်ကိုအနှောက်အယှက်ဖြစ်မခံနိုင်ဘူး ညီမနဲ့ညီတဲ့စီဝဝက်နေရာနှစ်ခုကိုပဲတာဝန်ယူပါလားတခြားနေရာတွေကိုတင်းတောက်တွေနဲ့တိုင်ပင်ကြည့်လိုက်မယ် ကောင်းတာပေါ့ ကောင်းတာပေါ့ ရပါတယ် တော့ကြ ပြ မယ် ည့်ပဲသွားနော် သတိထားပြီးတက် အဆင်ပြေလားနည်းနည်းလေးတင်းလိုက်မယ်စိတ်ကိုလျှော့တာဒီလိုဆွဲတဲ့ကုထုံးယူတာအဆက်မပြတ်ရင်အကောင်းဆုံးပဲမဟုတ်ရင်ထိရောက်မှာမဟုတ်ဘူးကိုပင်မအောင်မလုံးနဲ့အပြေးဝနားပါ ဟုတ်ကဲ့ပါ ကျေးဇူးတင်ပါတယ်ရှင် ရပါတယ် ဒီမိတ္တဟာရနဲ့အသိဉာဏ်ပွင့်သွားသလိုပဲ
မေးစရာရှိသေးလား မရှိပါဘူး ဒါဆိုဒီနေ့တော့ဒီလောက်ပဲပေါ့ ဟုတ်ကဲ့ ကျွန်တော်အခြေအနေထွက်ကြည့်လိုက်အောင်မယ် စင်ပြေရလား ပြေပါတယ်ထိုင်တာအရန်ကြာသွားလို့ပါ ဟုတ်ကဲ့ သွားကြစို့ ကျမသွားတော့မယ် ဟုတ်ကဲ့ပါ သွားပြီနော်လင်းလင်း လင်းလင်းဘာဖြစ်နေရလဲစိတ်ညစ်နေတယ်လို့ပဲ သူ့ဖုန်းနဲ့ဂိမ်းမဲကစားနေရလေအဲ့ဒါနဲ့မနက်ကဆူလိုက်တာ လင်းလင်းအမေကဆိုရပေါ့အခုစိတ်ထဲမှာဘယ်လိုနေလဲ ဂိမ်းစော်တာမကောင်းမှန်းသိပါတယ်။ကျောင်းစာရောဖះနှုတ်ကပတ်တော်တွေဖတ်ဖို့အနှောက်အယှက်ဖြစ်တယ်။သမီးကဂိမ်းစော်ရတာကြိုက်လို့ပါ။ဒီမကောင်းတဲ့ကျင့်ကိုသမီးအနေနဲ့ဘယ်လိုဖျက်အောင်မလဲအန်နီ အန်ဒီကိုပြောပါအောင်ဂိမ်းစော်တာကတမီးရဲ့ယုံကြည်ခြင်းမှာတမန်တရားနဲ့အသက်ကိုရစီလို့လား ။စိတ်ကအဲ့ဒီထဲမှာပဲနစ်နေတာ။တစ်ချိန်လုံးကစားပြီးအချိန်တွေဖြုံးနေတာ ဂိမ်းစားတယ်ဆိုတာဘာမှအဓိပ္ပာယ်မရှိဘူး ။ဒါပေမဲ့ကိုမပြေနိုင်ဘူးလေ။သမီးဘာလုပ်ရမလဲ ကိုမပြင်နိုင်ကြပါဘူးအန်ဒီတို့ကဖះကိုအားကိုးရမယ်အဲ့ဒီအကြောင်းကိုဖះစီအမြဲတမ်းဆူတောင်းကြည့်ဂိမ်းစားပြီးတိုင်းစိတ်ညစ်တဲ့အခါမျိုးမှာဖះစီဆူတောင်းလိုက်ဒါမှကိုရောကဒီမကောင်းတဲ့ကျင့်ကိုဖယ်ရှားပေးနိုင်မှာပေါ့ ။ဒါပေမဲ့သမီးဆူတောင်းနေလေ။ဘာမှမထူး ဟန်ပြဆူတောင်းတာမျိုးမရအောင်လေအဲ့ဒါထက်အများကြီးပိုရမယ်ဖះကိုစိတ်နှလုံးထဲကဆူတောင်းရမယ်စိတ်နှလုံးထဲမှာစစ်မှန်မှုအပြည့်ပါရမယ်အဲ့ဒီလိုမကြဆူတောင်းပြီးရင်ဖះကဘယ်လိုလုပ်ပေးနိုင်လဲဆိုတာမြင်လာလိမ့်မယ်ဖះကဆုံးမပဲ့ပြင်မယ်ဆိုရင်ကောသမီးကနာခံမလား ။နာခံမှာပေါ့။ဒါကိုတော့သမီးမငြီးပါဘူး ကောင်းတယ်ဒီကိစ္စမှာဖះကိုအားကိုးရဆိုရင်သမီးအောင်မြင်လိမ့်မယ်လို့အာမခံတယ် တောက်လိုက်အောင် ကျေးဇူးပဲ ဒီကိစ္စမှာယုံကြည်ခြင်းရှိရမယ်နော်နော်လင်းလင်း အဆင်ပြေရလား အမေအမကိုသမီးစေးရုံလိုက်ပို့လိုက်မယ် အပြင်မှာတတိထားသွားနော် ဟုတ်ကဲ့ပါသတိထားအောင်တတ်တာသွားလား နည်းနည်းပေါ့မဝမ်မလည်းဆေးရုံမှာလာပြရလား အော်စိတ်နဲ့လာယူတာပါရှင့်ခါဘလို့နေလဲတက်တာလား ခုနကကူထုံးယူလာတာတက်တာပါတယ်အမကိုတစ်ခုလောက်မေးချင်လို့အမသမီးချက်မရောအချိန်နေဘယ်လိုလဲ ဒီရဲ့ပိုင်းတော့တိတ်ပြီးအဆင်မပြေဘူးသူကနာမည်နဲ့အကျိုးမြတ်ကိုအာယုံဆိုင်လွန်ပြီးဂုံရှိဖို့ပဲလောဘတက်မိတယ်တဲ့သူ့တာဝန်ကိုတိတ်ချမလုပ်နိုင်လို့လူစားတို့ခံလိုက်ရတယ်သူကက်တင်ချင်းမရနိုင်တော့ဘူးဆိုပြီးထင်နေတာစိတ်ထက်ကြနေတာပေါ့ နေ့လေကြာရင်ကျမသူ့ကိုတွားကြည့်လိုက်ပါမယ် ကောင်းတာပေါ့ဒါဆိုကျမသွားနေမယ်နော် ဟုတ်ကဲ့ နော် သူတို့နေရာဝေးတယ်နော်ခါအဆင်ပြေပါမလား အဆင်ပြေသွားမှာပါ
ကျမလည်းဖះနှုတ်ကပတ်တော်တွေဖတ်နေရပါနည်းနည်းတော့ပေါ့သွားတယ်ဖះသခင်ကဖြောင်းမှတ်ပါတယ်ကျမကအရေးချင်းမပြေလို့အစားထိုးခံရတာပါဘလို့အခြေအနေဘလို့ပြဿနာတွေပဲကြုံဖះစီဆူတောင်းပြီးနှုတ်ကပတ်တော်တွေဖတ်နေတဲ့၍သူ့လူတော်ကိုနားလည်လာမှာပါကိုတော့ကိုထင်မှားမိမှာမဟုတ်ဘူးဟုတ်တယ်ကျေးဇူးတင်ပါတယ်အမကိုကြည့်လေလွန်ခဲ့တဲ့3နှစ်ကအသင်းတော်ခေါင်းဆောင်တယောက်ပဲဒါပေမဲ့အမလည်းအစားထိုးခံရတာပဲအမကကိုရည်သွေးတယ်ကိုကြိုးရှာတယ်အန်တီခရစ်တယောက်ရဲ့လမ်းကိုရှောက်ခဲ့မိတယ်လေလူစားထိုးခံလိုက်ရတော့အမအနေနဲ့စိတ်တော့မချမ်းသာဘူးပေါ့ကိုစင်ကျင်ကြည့်တော့မာနထောင်ခဲ့တာတွေကိုမြင်တယ်ကိုတောင်ရင်နဲ့ပတ်သက်ရင်အလိုဆန္ဒတွေများခဲ့တာကိုပဲအထင်ကြီးပြီးကိုွယ်စေချင်တယ်အမြဲတမ်းကိုရည်သွေးပြီးဟောပြောတယ်တကယ်တော့အမလည်းလူတွေကိုထိန်းချုပ်နိုင်ဖို့ဖះကိုခုခံတူပါမိခဲ့တာကျမသဘောပေါက်တယ်မကောင်းမှုတွေများလို့တော့ဖះရဲ့စိတ်သဘောထားကိုပုံကံပြင်းမမိတာပေါ့ငါ့ကိုကဲတင်နိုင်မှမလားဆိုပြီးတွေးခဲ့သေးတာအဲ့ဒီတော့ကတော့ဖះကိုနားမလည်ခဲ့တာပါဒါမဲ့ဖះနှုတ်ကပတ်တော်တွေဖဲနေနောက်ဆုံးနားလည်သွားတယ်ကိုရောကအမကိုနိုးထအောင်နောင်နာရအောင်ဖော်ထုတ်ပြပြီးဆုံးမပဲ့ပြင်နေတာဒါဖះကအမကိုကဲတင်နေတာပဲလေဟုတ်တယ်အဲ့ဒီတော့ကဖတ်မိတဲ့ဖះနှုတ်ကပတ်တော်တွေကလည်းတကယ်အသိဉာဏ်ပွင့်စေတယ်အခုအဲ့ဒါတွေကိုဖတ်ကြည့်ကြမလားဖတ်ကြည့်မယ်လေသူ့အသက်တာတွင်လူသားသည်တန်ရှင်းစေခြင်းခံရရနှင့်သူ၏စိတ်သဘောထား၌ပြောင်းလဲရန်ဆန္ဒရှိပါကသူသည်အတိတ်ပဲရှိသောအသက်တာကိုအသက်ရှင်လိုပြီးဖန်ဆင်းခံတဦးအနေဖြင့်သူ့တာဝန်ကိုဖြည့်ဆည်းလိုပါကသူသည်စာတိုင်းထိန်ချုံမှုနှင့်စွမ်းအားတို့မှမိမိကိုယ်ကိုလွန်မြောက်စေပြီးဖခင်၏အလင်းတွင်အသက်ရှင်နိုင်ဖို့အလို့ငါဖခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကိုလက်ခံရမည်ဖြစ်ပြီးဖခင်၏ရန်နှင့်ဆုံးမခြင်းများကိုလည်းမရှောင်လွှဲသင့်ပေဖျားသခင်၏ပြည့်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်အလင်းဖြစ်ပြီးလူသား၏ကယ်တင်ခြင်းအလင်းလည်းဖြစ်သည်လူသားအတွက်ထိုးထက်သာ၍ကောင်းမွန်သောကောင်းချီးမင်္ဂလာကျေးဇူးတော်သို့မဟုတ်ကွဲကားမှုမရှိသည်ကိုသိလော့လူသားသည်စာတန်၏ဆွမ်းအားအောက်တွင်အသက်ရှင်ပြီးဇာတိပဂတိ၌တည်ရှိသည်သူသည်တန်ရှင်းစေခြင်းမခံရဖျား၏ကာကွယ်မှုမရရှိပါကလူသားသည်ရခင်ထက်ပို၍အကျင့်ပြတ်လာမည်ဖျားကိုရှိရင်သူဆန္ဒရှိပါကသူသည်တန်ရှင်းစေခြင်းနှင့်ကယ်တင်ခြင်းကိုခံရမည်အာမင်အာမင်ဖျားသခင်ယေရှုတော်ပါအဲ့ဒီတော့ကဒါကိုဖတ်ပြီးတော့ရင်ထဲမှာတော်တော်လှုပ်ရှားသွားတာဖျားကအမကိုဆုံးမပဲ့ပြင်တာမလုပ်ဘဲအဲ့ဒီတောင်းဝင်မှာလူစားမထိုးခဲ့ဘူးဆိုရင်အမကဆက်ပြီးမာနထောင်နေဦးမှာပဲကိုမစင်ချင်မိတဲ့အထိစိတ်ကြီးဝင်နေဦးမှာကိုကြုံနေရတဲ့အန်ဒီရဲ့ကိုမြင်မှုဆိုတာအဝေးကြီးပဲနာမည်နဲ့အကျိုးမျက်နှာပဲဆက်လိုက်နေမှာအန်တီခရစ်တယောက်ရဲ့လမ်းကိုပဲရှောက်နေမိမှာနောက်ဆုံးဖျားကအမကိုဖယ်ရှားပစ်မှာပဲဟုတ်တယ်ဖះကတရားစီရင်ပြစ်တင်ဆုံးမတာစမ်းသက်စစ်ဆေးတာတွေကအမတို့အတွက်အကောင်းဆုံးကာကွယ်ဖြစ်ပြီးအဲ့ဒါတွေကအစစ်မှန်ဆုံးချစ်ချင်းမြတ်တာပဲအမပေးတဲ့မေတ္တာဟာရနဲ့ရင်ထဲမှာရှင်းသွားပြီအမပြောတာတွေမှန်တယ်လို့ထင်တယ်ကျမကလူစားတို့မခံရရင်စင်ကျင်ပြီးကိုတိလာမှာမဟုတ်ဘူးဖះရဲ့မေတ္တာကိုကျမတကယ်ခံစားမိပါပြီဖះသခင်ယေရှုပဲပေါ့ပြန်လာတာနှုတ်ကြလာပြီလားစကားပြောနေကြလို့ပါအထဲကိုမြင်မြန်ဝင်ဟုတ်ကဲ့တတိထောင်းခဏနေယူနေပတ်ပေးမယ်အင်းမအစာလေးစားလိုက်အောင်ခဏနေစေးုံသွားတော့မှာဟုတ်ကဲ့ခုနတယ်လမ်းမှာညီလေးကျန်းနဲ့စုံတယ်သူနဲ့သူမိန်းမကဖခင်ရဲ့အမှုတော်တဲ့အကြောင်းစူးစမ်းတာကိုအကြီးကဲဆုံးကသိသွားတယ်တဲ့သူတို့လည်းလာနောက်ရှက်တယ်တဲ့သူ့ပုံစံကြည့်ရတာတိတ်အဆင်မပြေဘူး
သူ့ကိုသွားတွေးမှဖြစ်မှာပေါ့ဒီနေ့တော့ဆေးရုံမသွားသေးတာကောင်းမှထင်တယ် ဒါပေမဲ့ခါဘယ်လိုလုပ်မလဲ ရပါတယ်တရက်ထဲနဲ့ဘာမှမထူး သဘောပဲအမလည်းလက်ခဲ့ပါမယ် ကောင်းတာပေါ့ စားကြကြီးကစားလိုက်အောင် ဖះကနောက်ဆုံးသောကာလမှာတမန်တရားကိုဖော်ပြပြီးတရားစီရင်ခြင်းအမှုပြုဖို့ဘာကြောင့်ကြွလာတယ်ဆိုတာကိုအနန္တတကုရှင်ဖះနှုတ်ဘတ်တော်တွေကရှင်းပြထားတယ် ဟုတ်ကဲ့ ရပါတယ်ယေရှုသည်လူသားအလယ်တွင်အမှုများစွာလှုပ်ဆောင်ခဲ့တော်လဲသူသည်လူသားမျိုးနွယ်အလုံး၏ရွေးနှုတ်ခြင်းကိုသာပြည့်စည်စေခဲ့ပြီးလူသားတို့၏အပြစ်ဖြေရာရစ်ဖြစ်လာခဲ့သည်သူသည်လူသားထံမှသူ၏ဖောက်ပြန်ပျက်စီးသောစိတ်သဘောထားအလုံးဖယ်ရှားမပေးခဲ့ပေစာရန်ဤဆွမ်းအားမှလူသားကိုပြေဝကယ်တင်ခြင်းသည်ယေရှုအနေဖြင့်အပြစ်ဖြေရာရစ်ဖြစ်လာပြီးလူသား၏အပြစ်များကိုတည်ဆောင်ရန်လိုအပ်သည်သာမကဖျားသခင်အနေဖြင့်လူသားထံမှသူ၏ဆိုးရုပ်စွာဖောက်ပြန်ပျက်စီးသောစိတ်သဘောထားအားလုံးဝဖယ်ရှားပေးရန်တာ၍ပင်ကြီးမားသောအမှုကိုလှုပ်ဆောင်ရန်လည်းလိုအပ်ပေသည်သခင်ယေရှုကရွေးနှုတ်ခြင်းအမှုကိုပဲပြုခဲ့အမကအချိန်ကြီးစိုးနေပြီသတိထားနော်ဖြည်းဖြည်းပဲသွားသတိထားခမရခါပိုဆိုးလာပြီခုထုံးနဲ့မရတဲ့သဘောပဲအမြန်ဆုံးခွဲစိတ်မှုလုပ်ဖို့လိုလာပြီမဟုတ်ရင်တကယ်အကျော်တည်သွားလိမ့်မယ် ခွဲစိတ်လိုက်ရင်ကောင်းသွားမှာလား တေချာတော့မပြောနိုင်ဘူးဒါပေမဲ့ကျွန်တော်တို့အကောင်းဆုံးစူးစမ်းပေးမှာပါငါသာတကယ်အကျော်တည်သွားခဲ့ဘယ်လိုလုပ်ရပါမလဲငါရဲ့ဘဝကပြီးဆုံးသွားပြီလားမင်းစိတ်ကဖះကိုပဲယုံကြည်နေတယ်ဆိုတာငါသိပြီငါကွာရှင်းကျင်တယ်မင်းဘာသာဘာကိုပဲယုံငါလည်းမဆိုင်တော့မင်းကကောင်းကင်ဘုံကိုသွားငါတော့ငရဲပဲသွားမယ်မပြောသေးဘူးလားငါအကြောင်းပြရတာပေါ့လာခဲ့စမ်း
မင်းတို့အတင်းတော်ခေါင်းဆောင်ဘယ်လိုလဲပြီးတော့အတင်းတော်ရဲ့ငွေတွေကိုဘယ်မှာဝတ်ထားလဲဟမ်ဖဲ့ရိုက်စမ်းကော ခါနာရေးဆိုရင်ပိုပြီးနာဖို့လိုတယ်နော် ဟုတ်တယ် ကိုတာဝန်တော့အနောက်ရှက်အဖြစ်မခံနိုင်ဘူးလေငါကဖះအတွက်အသုံးခံရင်အများကြီးဒုက္ခရောက်ခဲ့တယ်ကိုရောကငါ့ကိုဘာလို့များမကုသပေးတာပါလဲဖြည်းဖြည်းထစမ်းသပ်မှုတွေကိုရင်ဆိုင်နိုင်သူတွေဆိုတာဝိညာဉ်ရင့်ကျက်သူတွေပဲဖေကလူတွေကိုစုံလင်စေဖို့အတွက်ပဲစမ်းသပ်တာပါညီမကဖေအတွက်ကိုအသုံးခံတယ်ပြီးတော့အတင်းတော်ခေါင်းဆောင်တယောက်ဒီစမ်းသပ်မှုကညီမကိုကောင်းကြီးပေးနေတာလို့ပဲထင်တယ် ကျမအနေနဲ့လေဝိညာဉ်ရည်ချက်မှုနဲပါတယ်ဒီလိုတွေဖြစ်လာတော့အများကြီးပြောညံ့မိတယ်တခါတလေညင်းမိတယ်ဖျားဖို့တောင်ပြစ်တင်မိတယ်တော်တော်လေးရှက်ပါတယ် စမ်းသပ်တာတွေကလူတိုင်းအောင်အားရစေတာပါပဲဒါပေမဲ့ဖေရဲ့မြစ်တာနဲ့ကောင်းချီးတွေကြောင့်ညီမကြော်ဖြတ်နိုင်မှာပါ ဖျားနှုတ်ကပတ်တော်တွေကိုပို့ပြီးဖတ်ရမယ်တမန်တရားကိုရှားမှာပေါ့ကျမထားခြင်းနဲ့၎င်းတို့ကိုငါအနာငိမ့်စေနိုင်၍သာငါ့ကိုများစွာသောသူတို့ကယုံကြည်ကြသည်၎င်းတို့၏ခန္ဓာကိုယ်များမှမတန်ရှင်းသောဝိညာဉ်များကိုနှင်ထုတ်ရန်ငါ၏တကူများကိုအသုံးပြုနိုင်၍သာငါ့ကိုလူများကယုံကြည်ကြပြီးငါထံမှငြိမ်သက်ခြင်းနှင့်ဝမ်းမြောက်ခြင်းတို့ကို၎င်းတို့ရာကောင်းရလိမ့်မည်ဖြစ်သောကြောင့်သာငါ့ကိုလူများကယုံကြည်ကြသည်တာ၍ကြီးမားသောရုပ်ဝတ္ထုဆိုင်ရာကြွယ်ဝမှုကိုငါထံမှတောင်းခံရန်သာလူများကငါ့ကိုယုံကြည်ကြသည်ဤဘဝကိုအေးအေးချမ်းချမ်းကုန်ဆုံးပြီးနောင်ဘဝတွင်ဘေးကင်းလုံခြုံမှုရှိဖို့ရန်သာများစွာသောသူတို့ကငါ့ကိုယုံကြည်ကြသည်ငရဲဤဒုက္ခဆင်းရဲကိုရှောင်ရှားပြီးကောင်းငင်ဤကောင်းကြီးမင်္ဂလာများရရှိရန်များစွာသောသူတို့ကငါ့ကိုယုံကြည်ကြသည်များစွာသောသူတို့ကယာယီကိုစိတ်ချမ်းသာခြင်းအတွက်သာငါ့ကိုယုံကြည်တော်လဲနောင်ဘဝ၌မြည်သည့်အရာများရရှိရန်မကြိုးစားကြပေလူသားပေါ်ငါ၏အမျက်ဒေါသကိုစောင့်ကျဉ်ခဲ့ပြီးတစ်ချိန်ကသူပိုင်ဆိုင်ခဲ့သည့်ဝမ်းမြောက်ခြင်းနှင့်ငြိမ်သက်ခြင်းတို့ကိုငါသိမ်းပိုက်ခဲ့ခြင်းတွင်လူသားသည်တန်တရားရှိလာခဲ့၏ငါသည်လူသားကိုငရဲ၏ဆင်းရဲဒုက္ခကိုပေးပြီးကောင်းငင်၏ကောင်းကြီးမင်္ဂလာတို့ကိုပြန်လည်သိမ်းယူသည့်အခါလူသား၏အရှက်သည်ဒေါသဖြစ်သူပြောင်းသွား၏သူ့ကိုယောဂငြိမ်းစေရန်ငါအားသူတောင်းဆိုသည့်အခါငါသည်သူ့ကိုအလေးဂရုမပြုတဲ့ကဲ့သို့သူ့ပေါ်ဆက်ဆုပ်ယွန်ရှာမှုခံစားခဲ့ရသည်လူသားသည်အောက်လန်းစေဝါနှင့်မော်တက်တို့၏နီးလန်းကိုသာရှာရန်ငါထံမှထွက်ခွာသွားခဲ့သည်ငါထံမှလူသားတောင်းဆိုခဲ့ပြီးသမျှအားလုံးကိုငါသိမ်းယူလိုက်ချိန်တွင်လူတိုင်းကအဆအနရှာမရအောင်ပျောက်သွားကြ၏ထို့ကြောင့်ငါသည်
အလွန်များလှစွာသောကျေးဇူးတော်ပေးပြီးရရန်များလွန်းသောကြောင့်လူသားသည်ငါ၌ယုံကြည်ခြင်းရှိသည်ဟုငါဆို၏လူသား၏ဖျားသခင်နှင့်ဆက်ဆံရေးမှာပဂတိမိမိ၏ကိုယ်ကျိုးစီးပွားတစ်ခုမျှသာဖြစ်ပေသည်ရှင်သည်ကောင်းကြီးရသူနှင့်ပေးသူတို့အကြားဆက်ဆံရေးတစ်ခုဖြစ်သည်ရှင်းပြောပါကလူသမားနှင့်အလုပ်ရှင်တို့အကြားဆက်ဆံရေးနှင့်ဆင်တူပေသည်အလုပ်သမားသည်အလုပ်ရှင်ချပေးသောဆုလက်များကိုလက်ခံရရှိရန်သာအလုပ်လုပ်သည်ထို့သောဆက်ဆံရေးတရက်တွင်ချစ်ခင်ခြင်းမရှိပေအပေးယူတာရှိပေသည်ချစ်ချင်းသို့မဟုတ်အချစ်ခံရခြင်းမရှိပေးကမ်းစွန့်ကြဲခြင်းနှင့်တနာကရုဏာသာရှိသည်နားလည်မှုမရှိမျိုးသိပ်ထားသောနာကျင်မှုနှင့်လှည့်ပြားခြင်းသာရှိပေသည်ရင်းနှီးမှုဆိုသည်မှလည်းမရှိဖြတ်တမ်းမရနိုင်သည့်ကွာဟချက်သာရှိပေသည်ကပတ်ကိုအရင်ပတ်လိုက်အောင်နည်းနည်းလိုသေးရဲ့တတိထောင်အဆင်ပြေလား ပြေပါတယ်မတက်တာရဲ့လားနည်းနည်းပေါ့ထိုင်ပါဦးအလုံးများနေတဲ့ကြားကကျမကိုလာကြည့်ကြသေးတယ်နော်ဖះကိုတကယ်ကျေးဇူးတင်ပါတယ်မနေ့ကဆိုဖះရဲ့နှုတ်ကပတ်တော်တစ်ပိုက်ဖတ်မိတယ်အဲ့ဒီမှာဖះသခင်ကတခုမိတ်ဆိုထားတယ်၎င်းတို့ကငါအနာငိမ့်စေနိုင်၍သာငါ့ကိုများစွာသောသူတို့ကယုံကြည်ကြသည်ဒါကျမအခြေအနေကိုအတိအကျဖော်ပြတာပဲတော်တော်လေးရှက်မိတယ်ဖះရှိမှမျက်နှာမပြဝင့်တော့ဖះကကျမကိုစမ်းသပ်ဖို့ဒီယောဂါကိုအသုံးပြုနေရလေကျမရဲ့ဖောက်ပြန်ပျက်စီးတာတွေအားလုံးပေါ်ကုန်တော့တာပေါ့ထောင်ကျနေတော့ကတော့ဖះကိုလုံးဝတစ္ဆာမဖောက်ခဲ့ဘူးအခုတော့ကိုတော်မထင်ထားမိဘူးဒီယောဂအခြေအနေလဲပူဆိုးလာရောကျမကဖះကိုအထင်မှားပြီးအပြစ်တင်တယ်စဉ်းစားလာတယ်ငါဖះအတွက်တစ်ချိန်လုံးအသုံးခံခဲ့တာပဲဒါဆိုငါခါဘာလို့မတက်တာလာတာလဲငါအကျော်တည်သွားရင်ဒုက္ခိတဖြစ်သွားမှာမဟုတ်လားငါဘယ်လိုအသက်ရှင်ရပါမလဲဘသူကငါ့ကိုစောင့်ရှောက်မှလဲပေါ့ကျမလည်းဒီအတွေးတွေနဲ့စိတ်ပြက်ပြီးဝမ်းနေသွားတာဟုတ်တာပေါ့ပြီးခဲ့တဲ့တရက်နေ့မှာဖះနှုတ်ကပတ်တော်တွေဖတ်ပြီးဆူတောင်းပြီးတော့မှသဘောပေါက်သွားတယ်ဖះအတွက်ကျမအသုံးခံခဲ့တဲ့ပုံစံကမယိုးသားခဲ့တာပဲကျမကကောင်းကြီးတွေရဖို့အတွက်ပဲဆင်းရဲဒုက္ခခံခဲ့တာဖះနဲ့အပေးယူလုပ်ခဲ့တာမျိုးပဲဖះကကျမတို့ကိုအများကြီးချစ်မြတ်နိုးတာပါကျမကတခုခုကိုပြန်လည်တောင်းဆိုသင့်လားကျမကတကူကောင်းဆန်ပြီးလူလဲကြတာပဲဒီစမ်းသပ်မှုလေပေါ်လာရောဖះကိုမကြေမနက်နဲ့အပြစ်တင်တယ်လေဒါစစ်မှန်တဲ့နာခံခြင်းမဟုတ်ဘူးမှန်တယ်ဒီယောဂါကကျမအကြောင်းကိုလုံးဝဖော်ထုတ်ပြလိုက်တာပါအံ့ဩဖို့ကောင်းတဲ့စမ်းသပ်စစ်ဆေးမှုပါတကယ်ကိုဖះရဲ့ချစ်ချင်းမြတ်တာပါပဲဖះသခင်ကျေးဇူးပဲပေါ့ဖះရဲ့တရားစီရင်ပြစ်တင်ဆုံးမမှုကိုကြုံမှကျမတို့ဖောက်ပြန်ပျက်စီးတာတွေတန့်စင်နိုင်မယ်ဖះရဲ့လက်တွေ့ကျတဲ့လှုပ်ဆောင်ချက်တွေပဲကျမအခြေအနေကိုတိကျနေပါဖော်ပြတဲ့ကျမ်းပိုက်တစ်ခုရှိတယ်
ဖတ်ကြည့်ကြမယ်လေ ကောင်းတယ် ဖျားသခင်ကိုလူတို့ယုံကြည်ခြင်းသည်အနာဂတ်အတွက်ကောင်းချီးမင်္ဂလာများရရှိရန်ဖြစ်သည်ယင်းသည်သူတို့ယုံကြည်ခြင်း၏ရည်ရွယ်ချက်ဖြစ်သည်လူတို့တွင်ဤရည်ရွယ်ချက်နှင့်မျှော်လင့်ချက်ရှိကြသည်သို့တော်လည်းသူတို့၏တဘာဝဗီဇအတွင်မှဖောက်ပြန်ပျက်စီးခြင်းကိုဆက်သက်မှုများအပြင်ဖြည့်ရှင်းရမည်ဖြစ်သည်တင်တို့အနေဖြင့်တက်ဆင်စေခြင်းမခံရသေးသောမိသည့်ကဏ္ဍများတွင်မဆိုရင်းကဏ္ဍများ၌စစ်ဆေးခြင်းကိုသင်ခံရမည်ဤသည်မှာဘုရားသခင်၏အစီအစဉ်ဖြစ်သည်ဘုရားသည်တင့်အတွက်ပတ်ဝန်းကျင်တစ်ခုကိုဖန်တီးပေးသည်တင်ဤဖောက်ပြန်ပျက်စီးခြင်းကိုတင်သိနိုင်ရန်ထိုနေရာတွင်တင့်ကိုမဖြစ်မနေအစစ်ဆေးခံစေသည်အဆုံးတွင်တင်သည်သေးပြီးတင်ဤအကြံစီနှင့်ဆန္ဒများကိုစွန့်ရန်သာပိုနှစ်သက်သည့်အထိဖြစ်ခါဘုရား၏အချုပ်အခြာအာဏာနှင့်အစီအစဉ်ကိုကျိုးနွံနာခံမည်ဖြစ်သည်ထို့ကြောင့်လူတို့သည်နှစ်အနည်းငယ်စစ်ဆေးမခံရပါကအတိုင်းအတာတစ်ခုထိဒုက္ခမခံရပါက၎င်းတို့သည်၎င်းတို့၏အတွေ့အများနှင့်စိတ်နှလုံးများထဲမှဇာတိပဂတိဖောက်ပြန်ပျက်စီးခြင်းချုပ်နှောင်မှုကိုမဖယ်ရှားနိုင်ကြပေတင်သည်စာတန်၏ချုပ်နှောင်ခြင်းကိုခံနေရသေးသောမိသည့်ကဏ္ဍများတွင်မဆိုတင်၏ကိုယ်ပိုင်အလိုဆန္ဒများတင်၏လိုအင်များရှိနေသေးသောမိသည့်ကဏ္ဍများတွင်မဆိုတင်သည်ရင်းကဏ္ဍများတွင်ဒုက္ခဆင်းရဲခံတင်သည်ဒုက္ခဆင်းရဲတဲ့၌သာသင်ခန်းစာများကိုသိယူနိုင်ပြီးရင်းမှာတမန်တရားကိုရနိုင်စွမ်းနှင့်ဖျားအလိုတော်ကိုနားလည်နိုင်စွမ်းရှိခြင်းကိုဆိုလိုသည်အမှန်အားဖြင့်တမန်တရားများစွာကိုနာကျင်သောစံသက်မှုများအားတွေ့ကြုံခြင်းဖြင့်နားလည်ကြခြင်းဖြစ်သည်တက်တောင့်တတာဖြစ်သောပတ်ဝန်းကျင်တစ်ခု၌ရှိသောအခါအခြေအနေများကောင်းမွန်နေသောအခါ၌မိသူများဖျားအလိုတော်ကိုနားလည်နိုင်ခြင်းဖျား၏အနန္တတကုနှင့်ဉာဏ်ပညာကိုအသိမှတ်ပြုနိုင်ခြင်းဖျား၏ဖြောင့်မတ်သောစိတ်သဘောထားကိုနားလည်သဘောပေါက်ခြင်းရှိနိုင်မည်မဟုတ်ပေထိုအရာမှာဖြစ်နိုင်လိမ့်မည်မဟုတ်ပေအာမင် အာမင် အာမင်ဖျားကျေးဇူးတော်ကိုချီးမွမ်းပါလေ ကျေးဇူးပါပဲ ဒီယောဂါကတစ်ဆင့်စမ်းသပ်စစ်ဆေးမခံရအောင်ဆိုရင်ကိုယ်ယုံကြည်ခြင်းကမယိုးသားဘူးဆိုတာတွေကောင်းကြီးတွေနဲ့ပဲတွန်းအားယူနေတယ်ဆိုတာတွေကိုလုံးဝသိလာမှာမဟုတ်ဘူး ဟုတ်တယ် တရားစီရင်ခံရပြစ်တင်ဆုံးမခံရစမ်းသပ်စစ်ဆေးခံရတယ်ဆိုတာဘလောက်လေးနဲ့မှန်ကျမအခုနားလဲပြီ ဖះကျေးဇူးတော်ပါပဲ ဖျားလိုတော့တိုင်းပြည့်မီအောင်စပြီးနေထိုင်ရမယ်ကျမခါပြန်ကောင်းကောင်းမကောင်းကောင်းဖျားရဲ့အုပ်ဆိုးမှုနဲ့အစီအစဉ်တွေကိုပဲအမြဲနာခံတော့မယ်ကျမအသက်ရှင်နေသမျှဖျားကိုချစ်တဲ့နာခံတဲ့အောင်ကြိုးစားသွားမယ်ဖျားကိုချစ်ဖို့ကျင့်တဲ့စီဖို့ဆိုရင်ဘယ်လိုဝေဒနာပဲဖြစ်ဖြစ်တန်ပါတယ်အတိတ်ပဲရှိတယ် အာမင် ကျမအကျော်သေးသွားရင်တော့ဖျားကျင့်တဲ့အောင်ဖျားကိုချစ်တဲ့အောင်ကြိုးစားအောင်ပါပဲစာရန်ရှက်သွားစေရမယ် အာမင် အာမင် ဖះကျေးဇူးတော်ပါပဲစံသက်တာတွေဒုက္ခတွေကြားမှာဘလို့ပဲခံစားအမှန်တကယ်နောင်တရပြီးပြောင်းလဲနိုင်နေဆိုရင်ဒါကဖះရဲ့ကောင်းကြီးပဲညီမကျုံကတော့မင်္ဂလာရှိသွားပြီဝေဒနာတွေကြားကနေဖះကိုပဲဆူတောင်းနေဖះနှုတ်ကပတ်တော်တွေအမြဲဖတ်တော့ကိုတော့လမ်းပြမှုကိုရလိုက်ပြီအခုဆိုညီမပျော်ရွှင်ငြိမ်းချမ်းမှုကိုရိတ်သိမ်းမိပြီဖះအတွက်စစ်မှန်တဲ့ချီးမွမ်းမှုကိုလည်းဖော်ပြလိုက်ပြီညီမကကဲတင်ခံရဖို့စုံလင်ခြင်းဖြစ်ဖို့လမ်းပေါ်ရောက်နေပါပြီဖះကိုကျေးဇူးတင်ပါတယ် ဖျားကျေးဇူးတော်ပါပဲ ကျေးဇူးတော်ပါပဲအမမင်္ဂလာရှိသွားပြီနော်အမကိုစုံလင်အောင်ဒီနည်းလက်နဲ့စမ်းသပ်စစ်ဆေးရဲဆိုတော့ဖះအမကိုအရင်ချစ်လို့ပဲဖြစ်ရမယ်ကျမတော့မနာလို့ဖះကျမကိုရောဘယ်အချိန်မှကောင်းချီးပေးမှလဲ နေရတော့လေခုချိန်ထိကိုနင်းစိတ်ကကလေးလိုဖြစ်နေတော့မယ် သခင်ပြောခဲ့တယ်လေသင်တို့ဒီပြောင်းလဲ၍တငယ်ကဲ့သို့မဖြစ်လျင် ကောင်းကင်နိုင်ငံတော်သို့မရောက်ကြ မှန်တယ်ကလေးတွေကဖြူဖြူစင်စင်နဲ့ဖះကိုချစ်တော့ဖះကသူတို့ကြောင့်ပျော်ရွှင်ရတာပါ ဟုတ်တယ်ဖျားကျေးဇူးတော်ပါပဲ ဖ